2019ခုနှစ်ကြောင်မြတ်ဦးရေမူကြမ်းပြင်ဆင်ပေးဖို့ကချင်ဒေသခံတွေကမြစ်ချနာမြို့မှာဒီနေ့မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်အကြီးစားလောက်ွက်ကိုဧက50အထိသတ်မှတ်ပြီး10နှစ်အထိလုံပိုင်ခွင့်ပေးဖို့ဦးရေမူကြမ်းမှာဖော်ပြထားတာဟာဆိုရင်ဒူဒူစုကသာအကျိုးရှိစေပြီးဒေသခံတွေကိုနင့်နာစေတယ်လို့ဒေသခံတွေကပြောပါတယ်နံပါတ်1အချက်ကကျွန်တော်တို့အကြီးစားလောက်ွက်ကိုပြန်လည်ဖော်ဆောင်မှုတို့စူးစမ်းလာတယ်အဲနောက်တစ်ချက်ကကျွန်တော်တို့တကယ်တဘောပေါင်းခြင်းဆိုင်ရာတကယ်ထိခိုက်နေတဲ့ဆိုင်ရဲအကြီးကြီးတွေတုံးဆွဲတာကိုသူတို့မရက်ဘူးအဲအဲ့ဒီနှစ်ချက်ကအဓိကပဲဆန္ဒထုတ်ဖော်ပွဲမှာဒေသခံတွေကကြောင်မြတ်ဥပဒေတစ်ခုကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့ကိုလည်းတောင်းဆိုခဲ့ကြပါတယ်ကျွန်တော်တို့ဒီကြောင်မြတ်ဥပဒေကအရန်ကြံ့ကြတယ်ကြံ့ကြတဲ့အခါကျတော့အခုဥပဒေမဲ့ထင်အမြင်ကလုံနေတယ်အခုလောက်ွက်တချို့ကပြီးနေပြီဒါပေမဲ့အဲ့ဒါကိုဆက်ပြီးတော့မှနားလည်မှုနဲ့ဆက်တူးဆွတယ်တူးဆွတဲ့အခါကျတော့ကျွန်တော်တို့မှတရားဝင်နိုင်ငံတော်အခွန်မရဘူးအဲဒီနောက်တစ်ခါရင်းစိတ်လုပ်တာတွေရန်များလာတယ်အလေးလွင့်များဥပဒေမဲ့လောက်ွက်တွေများအဲ့ဒါတွေထိန်းချုပ်ဖို့လည်းလိုတယ်ဆိုတော့ဥပဒေအမြန်ပြဋ္ဌာန်းဖို့လည်းကျွန်တော်တို့ကတောင်းဆိုခြင်းတယ်2019ခုနှစ်ကြောင်မြတ်ဥပဒေမူကြမ်းဟာလူတစုရဲ့အကျိုးစီးပွားကိုဖော်ဆောင်တဲ့ဥပဒေသာဖြစ်တာကြောင့်ပြည်သူတွေနဲ့နိုင်ငံတော်ရဲ့အကျိုးစီးပွားကိုဖော်ဆောင်တဲ့ဥပဒေအဖြစ်အစိုးရအနေနဲ့ပြောင်းလဲပေးဖို့အခုလိုမျိုးဆန္ဒထုတ်ဖော်ရခြင်းဖြစ်တယ်လို့လူထုဆန္ဒပြပွဲကိုဦးဆောင်သူတွေကပြောပါတယ်။ကြောင်မြတ်ရင်နာရဲ့မူရင်းပိုင်ရှင်တွေဖြစ်တဲ့ဌာနတိုင်းသားတွေအနေနဲ့ဆန္ဒထုတ်ဖော်ပွဲမှာပါဝင်ရခြင်းနဲ့ပတ်သက်ပြီးတော့ဒေသခံတွေကအခုလိုပြောပါတယ်။ဘုရားဒီကျောင်းမေကျောင်းနဲ့ကုလေးလေးတက်ဆိုင်ရပေါ့ပြည်သူပြောက်တို့တို့အရှင်ပြည်ရဲ့ပြည်သူပြောက်ဖြစ်တယ်ဟာတက်ဟိုးရေဟိုးရေဟိုးရေကျောင်းမေကျောင်းနဲ့တို့တို့အရှင်ပြည်နယ်ရဲ့ရှင်လူမျိုးရဲ့ကျောင်းမေကျောင်းနဲ့ဒါတို့တို့ပါရမယ်တို့တို့အဲတတ်တို့ပြည်သူတို့တို့လောက်ပါကိုချီရမယ်ညနေဟောင်းစကောဥပဒေအာအမေနာဥပဒေပေါ်တော့အဲ့ဒါကိုအလိုမရှိလို့ပေါ်တော့အကျူးပြုတဲ့ဥပဒေမဟုတ်ဘူးပေါ်အဲ့ဒါကဘာမလို့သားတောင်းပါဘူးလဲဆန္ဒထုတ်ဖော်ပွဲကိုကချင်နိုင်ငံရေးပါတီတွေကချင်လူမှုအဖွဲ့အစည်းတွေကချင်ဥပဒေပညာရှင်တွေကြောင်မြတ်လုပ်ငန်းရှင်တွေနဲ့ဒေသခံစုစုပေါင်းလူဦးရေ300နီးပါးခန့်ကလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဒီဥပဒေမူကြမ်းမှာအကြီးစားစီမံကိန်းတွေကိုဆက်လက်လှုပ်ဆောင်ခွင့်ပေးထားခြင်း၊လုပ်ငန်းရှင်ကြီးတွေနဲ့နိုင်ငံသားများသာလှုပ်ဆောင်နိုင်ခြင်း၊ဌာနတိုင်းရင်းသားဒေသခံတွေနဲ့နိုင်ငံသားတွေရဲ့လုပ်ပိုင်ခွင့်တွေကိုတော့ကန့်သက်ထားတဲ့အချက်တွေပါဝင်နေတယ်လို့သိရပါတယ်ရှင်။ဟောရေ!ဟောရေ!